အသက်အန္တရာယ်စွန့်ရင်ရတဲ့အဖြစ်နာမကျန်းဖြစ်နေတယ်ဖြူဖြူထွေးရဲ့ကျမ်းမာရေးချေနေအားလုံးပဲမင်္ဂလာပါပြည်သက်တွေကိုစိတ်တရိုက်ဈေးမဲ့တဲ့ရင်ကတော့အမြဲတမ်းတက်ကြွနေတဲ့နိုင်ငံကျော်အင်တာနက်ဆယ်လီဖြူဖြူလေးတယောက်နေမကောင်းဖြစ်နေတယ်ဆိုတဲ့အကြောင်းဖြစ်ပြီးသူ့ရဲ့ကျမ်းမာရေးချေနေကိုဗီဒီယိုလေးတစ်ပုဒ်နဲ့ချပြလာခဲ့တာပဲဖြစ်ပါတယ်ဖြူဖြူတွေဟာနယ်ပွဲတွေမှာသချင်းဆိုရင်ဖြောပြတဲ့အချိန်တွေမှာလည်းအမြဲလိုလိုခုံပေါက်ပြီးပြိတ္တတွေစိတ်တက်ကြွလာအောင်လှုပ်ပေးတဲ့အတွက်တညာတညာကိုခွန်အားတွေအများကြီးဆုံးရှုံးရတာဖြစ်တဲ့အတွက်ရာသီဥတုကူးပြောင်းတန်းအေးရပြတဲ့တန်းတွေကိုခံစားရတာလည်းဖြစ်ပါတယ်။ဒါကြောင့်မလို့ကြာမတန်ဆွမ်းတဲ့လူငယ်တယောက်ဖြစ်ပေမဲ့လည်းပြူတွေဟာအလုတ်တန်းတွေပြီလာတဲ့အချိန်မှာစေတိုးခဲ့ရတဲ့အချိန်မျိုးတွေလည်းရှိနေခဲ့ပြီးမကြသေးခင်အချိန်ကလည်းအတော်လေးနေမကောင်းဖြစ်နေတယ်လို့သိရပါတယ်။ပြူတွေဟာစင်စင်ရဲရဲနေခဲ့ဘူးတဲ့အပြင်အပေါင်းအသင်းတွေကြားမှာလည်းအနေခံရဘူးတဲ့မိန်းကလေးတယောက်ဖြစ်တာကြောင့်ဝေရှာဖို့အတွက်အလုပ်ကိုအသေးအံလုပ်နေခဲ့တာဖြစ်ပြီးမိဘတွေအတွက်သူဝယ်ပေးထားတဲ့တိုက်ခန်းတွေကားတွေအတွက်အရစ်ကြငွေခွဲသွင်းဖို့အတွက်စံရန်ကြံရှိနေခဲ့သေးတာပဲဖြစ်ပါတယ်။ဒါကြောင့်မလို့နေမကောင်းဖြစ်တဲ့အထိအလုပ်ကြိုးစားနေရတဲ့ဖြူဖြူထွေးလေးဟာအေးရတဲ့လဲခဲ့ရတဲ့အချိန်ရှိခဲ့ဘူးပြီးပြည်သက်တွေကတော့ဖြူဖြူထွေးအများဆုံးနေကောင်းလာဖို့ကိုစူတောင်းပေးနေခဲ့ကြတာပါ။ဆယ်လီတွေမို့လို့ပေါ်နေတဲ့ခကြီးတွေမှာဖြူဖြူတွေတရားအချိန်တော်ကြောင်ရှိန်ဟုန်ကောင်းကောင်းနဲ့အောင်မြင်နေရတဲ့အကြောင်းတွေထဲမှာရိုသားမှုအပြင်ဖြူစဉ်ဖြောင်းမဲ့ခြင်းနဲ့ဟန်ဆောင်မှုကင်းတာတွေကြောင်ပြည်သက်တွေကသူ့ကိုချစ်ရတယ်လို့ကြိုးစားပြီးရရော့တတ်တဲ့အချက်တွေကြောင်ချစ်တဲ့ပြည်သက်တွေကအချိန်တော်ကြောင်ဒီမင်းကလေးကိုအားပေးနေရတာပဲဖြစ်ပါတယ်။ဒါကြောင့်မလို့လဲဖြူဖြူတွေကိုချစ်တဲ့ပြည်သက်တွေကလောကကြီးမှာဒီလိုမင်းကလေးတွေများများလိုအပ်တယ်လို့ပြောခဲ့ကြတာဖြစ်ပြီးဖြူဖြူတွေတရားနေကောင်းကြမှာစွာနဲ့ခုံပေါက်ကျင်းထုံနိုင်အောင်အနားယူဖို့တိုက်တွန်းနေကြတာပါအဖျားရှိနေတဲ့ဖြူဖြူထွေးကတော့သူယောဂအကြောင်းကိုပြည့်တတ်တယ်သိအောင်မို့ဗီဒီယိုလေးနဲ့ချပြလာတဲ့အပြင်စီးထိုးရတာကြောက်လို့ရှုံ့မဲ့နေတဲ့ရုပ်လေးဖြစ်နေတာကြောင့်ပြည့်သက်တွေကတော့အရင်လိုတက်တက်ကြွကြနဲ့လန်းလန်းဆန်းဆန်းမရှိတော့တဲ့သူကိုသနာနေခဲ့ကြပြီးအများဆုံးသက်သာလာအောင်ဒေသတွေပစ္စည်းလေးတွေလက်ဆောင်ပို့ပို့မယ်လို့ပြောနေကြတာလည်းတွေ့ရပါတယ်ဖြူဖြူထွေးဟာအနုပညာလောကမှာအောင်မြင်မှုတွေဇက်တိတ်လက်ရှိရခဲ့လို့မင်းသမီးအဖြစ်ရုပ်ရှင်ကားကြီးတကားကိုရိုက်ကူးခဲ့ရပေမဲ့လေထိုဇာကားထဲမှာဖြူဖြူတွေပါပြင်မကြည့်ဘူးလို့ဝိုင်းပြောကြတဲ့သူတွေကြောင့်ငိုခဲ့ရတာဖြစ်ပြီးသူ့ရဲ့ကိုပိုင်ဗီဒီယိုတွေမှာလည်းအိုက်တင်ဆိုင်ကြီးတွေကိုချပြနေတာလည်းဖြစ်ပါတယ်ဗီဒီယိုတစ်ပုဒ်မှာဇာကောင်၅ခု၆ခုခွဲပြီးခိုင်တာပေါင်းစုံကိုတယောက်တည်းလုပ်ပြနိုင်တဲ့ဖြူဖြူတွေကတော့မင်းသမီးဖြစ်ဖို့ကွန်လန်းတွေဇက်တိုက်ရလာနေပေမဲ့လေသူ့ကိုဝိုင်းပြောကြတဲ့သူတွေကြောင့်စိတ်မကောင်းဖြစ်လို့ရုပ်ရှင်ကားကြီးတွေတက်မရိုက်ပဲနေဘက်အလူပွဲတွေမှာတချင်းလိုက်ဆိုခဲ့ကြတာဖြစ်ပြီးဒီတန်းတွေကြောင့်ပဲအဖျားပွင့်ဝင်တဲ့အထိနေမကောင်းဖြစ်ခဲ့ရတာပါ။ဒါအပြင်ဖြူဖြူထွေးရဲ့မိသားစုမှာမိခင်ကြီးကလည်းအသက်အရွယ်ရလာပြီမို့လို့သူ့ကိုပြုစုဆောင်ရှောက်ဖို့ခက်ခဲနေတာဖြစ်ပြီးဖြူဖြူထွေးမှအလုံးမလုံးရင်မိသားစုအတွင်းဝင်ငွေတွေရန်တန့်ကုန်တော့မှာမို့ဇယ်လီမင်းသမီးလေးဖြူဖြူထွေးတယောက်အမြန်နေကောင်းမှသာလျှင်သူတို့မိသားစုရဲ့စီးပွားရေးရှေ့ဆက်လဲပန်းနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်မလို့လဲတစ်ချိန်ကလူပညာလောကထဲမှာနာမည်ကျနေတဲ့ဇာတ်ဗုဇ္ဇယံတွေကိုလည်းပြန်လည်လက်တွဲခေါ်ခဲ့ကြပြီးရှာဖွေခဲ့သမျှဝင်ငွေတွေကိုလည်းအလူရေဆက်လက်နံမကွာအောင်လူတန်းပေးခဲ့တဲ့ဖြူဖြူထွေးတယောက်ဒါနအကျိုးတွေကိုပြန်လည်ခံစားရပြီးဖြစ်ပျက်သမျှယောဂဝေဒနာတွေကနေအမြန်ဆုံးပြန်လည်သက်သာနိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်။ပြည်သက်များအနေနဲ့လည်းမင်းသမီးလေးဖြူဖြူထွေးတယောက်အမြန်ဆုံးနေကောင်းကြမှာလာအောင်အားပေးစကားလေးတွေပြောခဲ့ကြပါဦးနော်။